အားလုံးပဲမင်္ဂလာပါ။အွန်လိုင်းဝိပဿနာသင်တန်းမှာအကျိုးဆိုပါရစေ။ဦးဇင်းကဥခေမှာတည်တည်ပါ။သင်တန်းမှာစတင်ပြီးတရားဤမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှ िख ိုးဥချကတော်ပါ၏အရှင်ဘုရား။အဟုပြောဖို့အလှည့်ရောက်လာတာကတော့ဖာသပစ္စယဝေဒနာဖာသကြောင့်ဝေဒနာဖြစ်တယ်ဆိုတဲ့ပရိသတ်သမုပ္ပါဒ်စကားမှာလာရှိတဲ့ဝေဒနာကိုရှင်းပြရမှာဖြစ်တယ်။ဖာသဆိုတာကတွေ့ထိတာ။အာယုံကိုထိခိုက်တဲ့တွေ့ထိတဲ့ဖာသကြောင့်ခံစားမှုဝေဒနာဖြစ်လာတယ်။အဲ့ဝေဒနာဘယ်နှမျိုးရှိပါလဲ။ဖာသ6မျိုးရှိတဲ့အတွက်ဝေဒနာလည်း6မျိုးလာပါလိမ့်မယ်။ဟောပြီဝေဒနာဆိုတာဘာလဲ။ဝေဒနာဆိုတာကတော့ဝေဒရေတိတိဝေဒနာခံစားတတ်တဲ့အတွက်ကြောင့်ဝေဒနာလို့ခေါ်တယ်။ဝေဒနာဆိုတာခံစားမှုသဘောတရားအစုပေါ့ဝေဒနာခံတာဆိုရင်အဲ့ဝေဒနာဘာကိုခံစားတာလဲ။အာယုံရဲ့အယတာကိုခံစားတယ်။အာယုံသိရယ်ကောင်းတဲ့အာယုံကောင်းတဲ့အယတာခံစားမယ်။ဒါမကောင်းဘူးဆိုလည်းမကောင်းတဲ့အယတာခံစားတယ်။အဲ့ကောင်းမကောင်းခံစားတယ်။အလေလက်ခံစားမယ်။ဥပ္ပကဝေဒနာဆိုလည်းအလေလက်သဘောခံစားမယ်။အဲ့တော့သူတို့ရှေ့ကဆရာတော်ကြီးတွေကဆရာတော်များထာဂရမများဘယ်လိုများဥပမာပေးကြတယ်လဲဆိုတဲ့အခါကျတော့ရှင်ဘုရင်ပွဲတော်တည်တာနဲ့ဥပမာပေးတယ်။ဥပမာအရှင်ဘုရင်ကထမင်းစားမယ်။ထမင်းစားဖို့အတွက်ရှင်ဘုရင်ထမင်းစားဖို့အတွက်ဟင်းနေထမင်းတွေကိုစပူမှုတွေကချက်ပြုတ်ပေးထားတယ်။အဲ့စပူမှုတွေကအဲ့ဒီဟင်းနေထမင်းတွေကိုမီးကြည့်တော့မီးကြည့်ထားတယ်။ဒါပေမဲ့သူတို့ကအာရပါရအဝမစားဘူး။ဘယ်သူကပဲစားလဲဆိုတော့ရှင်ဘုရင်ကပဲစားတယ်။အဲ့လိုပဲအရှင်ဘုရင်ဆိုတာကဝေဒနာနဲ့တူတယ်။အဝစားတဲ့သဘောမျိုးနဲ့အဲ့အာယုံရဲ့အရာတော်သူကခံစားမယ်။ကျန်တဲ့စေတသိက်တွေဘာတွေကတိတော့တိတယ်အာယုံတို့တို့ကအာယုံကိုဒီလိုမျိုးဝေဒနာခံစားလောက်မခံစားရဘူးဟိုစဖူမှုတွေရှင်းကိုမီးကြီးတလောက်ပဲရမယ်ဒါကြောင့်မလို့အာယုံရဲ့အရာသာကိုခံစားတတ်တာတော့ဝေဒနာရှင်ပြင်းကဲ့သို့အာရပါရခံစားစားတောင်းနိုင်တဲ့တော့ကြောင့်เนาะသူအဲ့လိုမျိုးတူတယ်ရှင်ပြင်းနဲ့တူတယ်ဒီလိုမျိုးဥပမာပေးပါတယ်အာယုံခံစားတာဝေဒနာပါဟောပြီနှစ်ကွက်ထဲမှာပါတဲ့ဝေဒနာဖြစ်လေတော့ကြောင့်เนาะဒါနှစ်ကွက်ဆိုတော့အကျူတရားကွက်အကျူတရားထဲမှာပါတဲ့ဝေဒနာဖြစ်လေတော့ကြောင့်တရားကိုကောက်မယ်ဆိုရင်တော့လောကီဝိပဿစိတ်32ပါးမှာရှိတဲ့ဝေဒနာကိုကောက်ပါမယ်ခကြည့်အောင်ဝေဒနာဘယ်နှမျိုးရှိလဲဖတ်တာတော့ကကြတော့ဖတ်တာ6မျိုးရှိခဲ့တယ်ပြောခဲ့တယ်အဲ့တော့ဖတ်တာ6မျိုးရှိတဲ့အတွက်ဝေဒနာလည်း6မျိုးပါပါလိမ့်မယ်ပါဠိတော်အားဖြင့်ဆိုရင်တထကတ္တမဖတ်တာပစ္စယဝေဒနာဖတ်တာကြောင့်ဖြစ်တဲ့ဝေဒနာပါတယ်လေသကုတံဖတ်တာဇာဝေဒနာသောရတံဖတ်တာဇာဝေဒနာကာရတံဖတ်တာဇာဝေဒနာဇေဝတံဖတ်တာဇာဝေဒနာကာယတံဖတ်တာဇာဝေဒနာမနောတံဖတ်တာဇာဝေဒနာအယမောစီဖတ်တာပစ္စယဝေဒနာဒီဝေဒနာ6မျိုးဟာဖတ်တာကြောင့်ဖြစ်တဲ့ဝေဒနာတွေပါအဲ့တော့သကုတံဖတ်တာကြောင့်ဝေဒနာဖြစ်လာမယ်တော့မြန်မာလိုဘာသာပြန်ရင်တော့ဒီလိုမျိုးပြန်ပါတယ်မြင်သီးစိတ်နဲ့ရှင်သောတွေးထိမှုဖတ်တာကြောင့်ဖြစ်သောခံစားမှုဝေဒနာသာတိစိတ်နဲ့ရှင်သောတွေးထိမှုဖတ်တာကြောင့်ဖြစ်တော့ခံစားမှုဝေဒနာเนาะဒါကတော့သူတရားဘာသာပြန်တဲ့ဥစ္စာပေါ့အဲ့တော့လည်းလည်းပဲဘာသာပြန်ကြည့်ရအောင်เนาะမြင်တဲ့အခါမှာဖြစ်မဲ့ဝေဒနာเนาะဒါဆိုမြင်တဲ့ဝေဒနာကြားတဲ့စိတ်နဲ့ရှင်မဲ့နာမ်နဲ့စိတ်နဲ့ဝေဒနာစားတဲ့အခါမှာဆိုစားဝေဒနာခန္ဓာကိုယ်မှာတွေးထိတယ်ဆိုယာနာကောင်းစိတ်နဲ့ဖြစ်မဲ့ဝေဒနာတွေးတဲ့အခါမှာဖြစ်မဲ့ဝေဒနာအဲ့တော့ဝေဒနာ6မျိုးရှိတယ်ဘာလို့ဝေဒနာ6မျိုးရှိရလဲသူရှိကိုသူ့ကိုဖြစ်စေတတ်တဲ့အကြောင်းတရားဖတ်တာ6မျိုးဖြစ်လို့ဖတ်တာ6မျိုးဆိုဝေဒနာလည်း6မျိုးမြင်ဖတ်တာကြားဖတ်တာနားဖတ်တာဒါပေမဲ့မြင်ဖတ်တာကြောင့်ဆိုရင်မြင်ဝေဒနာကြားဖတ်တာကြောင့်ဆိုရင်ကြားဝေဒနာနားဖတ်တာကြောင့်နားဝေဒနာအဲ့လိုမျိုးမှတ်ထားလိုက်ပါလေ။နောက်ဒီစာလို့တိကျပါတာပြန်ရင်တော့အဲ့လိုရှင်တော့မြင်သိသိနဲ့ရှင်တော့ဖတ်တာကြောင့်ဖြစ်သောဝေဒနာတဲ့လိုမျိုးလာပါမယ်နော်။ဒါကတော့ဟိုတပေါင်းနဲ့ဖြစ်တဲ့တရားတွေပါပဲ။ဒီနှစ်ကွက်ထဲမှာပြတဲ့ဥစ္စာတပေါင်းနဲ့ဖြစ်တပေါင်းနဲ့ပြတ်တယ်လို့မျိုးပြောဆိုလို့ရမယ့်တရားတွေပါပဲ။ရေထားကြပါစို့ဒီကုန်းချုပ်ပြီးပြန်ပြောပါအောင်မယ်ဖသကြဝေဒနာဖြစ်တယ်ဖသဆိုတာဘာလဲတွေ့ထိတာဝေဒနာဆိုတာဘာလဲခံစားတာဟုတ်ပြီဝေဒနာဘာကိုခံစားရလဲအာယုံရဲ့အရာသာကိုခံစားရတယ်ဝေဒနာဘယ်နှမျိုးရှိလဲ6မျိုးရှိပါတယ်ဘာတွေလဲမြင်ဝေဒနာကြားဝေဒနာနားဝေဒနာစားဝေဒနာတွေ့ထိဝေဒနာတွေးဝေဒနာဝေဒနာ6မျိုးရှိပါတယ်အဲဒီတော့ဒီလောက်ပါပဲအားလုံးသောတရားကမ္ဘာအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအကျမ်းမှချမ်းသာပေးရန်ခင်ခွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားထုတရားမြများလင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားထုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ